မိခန့်ယောဂါကမပေါ်စတဲ့နယ်ယောဂါတစ်မျိုးပါထိခိုက်တံရဒါမှမဟုတ်ပြတ်ရှတံရတွေကိုမိကြီးဖုံမုန်းနဲ့မတန်ရှင်းတဲ့အရာတွေဝင်ရောက်လို့မိခန့်ယောဂါပေါ်ကူးစက်ခံရနိုင်ပြီးအသက်သေဆုံးတဲ့အထိဖြစ်နိုင်ပါတယ်မိခန့်ယောဂါနဲ့ပတ်သက်ပြီးသတိထားရမယ့်အချက်တွေကိုတနင်္လာရီတိုင်းကဖော်ပြပေးလိုက်ပါတယ်။မိခန့်ယောဂါကူးစက်ပြတ်ပွားပုံတွေကတော့မိခန့်ယောဂါကလူတဦးကနေတဦးမကူးစက်နိုင်ပါဘူး။ဘက်တီးရီးယားပိုးဟာထိခိုက်ဒဏ်ရာနဲ့အနာရီအတွင်းကိုမတန်ရှင်းတဲ့တန်ချောင်းဒါကရိယာတစားပလားသစ်သားစားတွေခလေးမွေးဖွားရမှာအသုံးပြုတဲ့မတန်ရှင်းတဲ့ကရိယာတွေတရိတ်ဆန်ကပ်လိုက်တဲ့နတ်တဲ့ဒဏ်ရာတွေကနေတစ်ဆင့်ကူးစက်ဝင်ရောက်နိုင်ပါတယ်။နတ်တဲ့ဒဏ်ရာတွေမီးလောင်တံရတွေနဲ့တီမော့တံရတွေမှာလည်းကောင်းစွာပေါက်ဖွားနိုင်ပါတယ်။ခလေးကိုမတန်ရှင်းတဲ့ဖြာဒါမှမဟုတ်ကျန်းပြင်ပေါ်မှာမွေးဖွားတဲ့အခါချက်ကျူးဖြစ်တဲ့အခါမတန်ရှင်းတဲ့ကရိယာတွေကိုအသုံးပြုတဲ့အခါမှာဖြစ်ပွားနိုင်ပါတယ်။မတန်ရှင်းတဲ့ပစ္စည်းတွေကိုအသုံးပြုပြီးချက်ကျူးစိတ်ထဲတဲ့အခါဒါမှမဟုတ်ခလေးမွေးဖွားစဉ်မွေးဖွားပေးသူရဲ့လက်တွေတတ်ရှင်းမှုမရှိတဲ့အချိန်မှာလည်းမေးခန့်ပိုးဝင်နိုင်ပါတယ်။တနည်းအောင်ကလေးငယ်တွေနဲ့အသက်ကြီးတဲ့ကလေးငယ်တွေမှာလိန်တန်းအရေးပြားနှိဖြတ်တဲ့အချိန်အရေးပြားကိုကုတ်ချစ်တာအရေးပြားကိုထွင်းဖောက်တာတွေပြုလုပ်ချိန်မှာအသက်ရှင်တဲ့ပစ္စည်းကိရိယာတွေကိုအသုံးပြုတဲ့အချိန်ဖုံမှုန့်တွေမီးသွေးမှုန့်တွေဒါမှမဟုတ်မတန်ရှင်တဲ့အရာဝတ္ထုပစ္စည်းတွေနဲ့ဒဏ်ကိုပေါ်လင်းတဲ့အခါမိခင်ပိုကူဆက်နိုင်ပါတယ်မိခင်ယောဂရဲ့လက္ခဏာတွေကတော့ယောဂပြိုးနေချိန်မှာပုံမှန်အားဖြင့်၃ရက်ကနေ၂၁ရက်အထိကြာမြင့်တတ်ပါတယ်ဒဏ်ရာနေထောင်ပုံမူတည်ပြီးလပေါင်းများစွာလဲကြာနိုင်ပါတယ်။ယောဂပြုခြင်းတိုးတောင်းလေအသက်ဆုံးရှုံးမှုအန္တရာယ်ပိုမှုများပြားလေဖြစ်ပါတယ်။ကလေးတွေနဲ့လူကြီးတွေမှာမေးရိုးကျက်သားတွေတောက်တဲ့နာမေးခိုင်တာဟာအဖြစ်များတဲ့ယောဂလက္ခဏာတစ်ခုဖြစ်ပါတယ်။လက်ဘင်းတောက်တာဝမ်းပိုက်နဲ့နောက်ကျောကျက်သားတွေတောက်တဲ့နာအစာနဲ့ရည်မြှချဖို့ခက်ခဲတာကျက်သားတွေတွန်တာချွေးထွက်တာနဲ့ဖျားတာတွေဟာလဲမေးခိုင်ယောဂရဲ့လက္ခဏာတွေပါပဲ။မွေးကင်းစမိခန့်ယောဂရဲ့လက္ခဏာတွေကတော့မွေးပြီးစပထမနှစ်ရက်မှာကောင်းစွာနိုးဆုနိုင်ငိုနိုင်ပေမဲ့၃ရက်ကနေ၂၈ရက်အတွင်းနိုးမဆုနိုင်ဘူးတောက်တာဒါမှမဟုတ်တက်တာဟာမွေးကင်းစမိခန့်ယောဂရဲ့လက္ခဏာတွေပဲဖြစ်ပါတယ်မိခန့်ယောဂရဲ့နောက်ဆက်တွဲယောဂလက္ခဏာတွေကတော့အသက်ရှူကြွက်သားတွေထိခိုက်မှုရှိပါကအသက်ရှူရပြီးတိတ်ဆုံနိုင်ပါတယ်မွေးကင်းစကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေမှာတိတ်ဆုံမှုအန္တရာယ်ပိုများပါတယ်အများအားဖြင့်အဆုတ်ရောင်ယောဂဖြစ်ပွားတတ်ပါတယ်မိခန့်ယောဂဖြစ်နေစဉ်ကြွက်သားတွေရဲ့တုပ်ဆွဲတာနဲ့တက်တာတွေကြောင့်ကြောရိုးနဲ့အခြားရိုးတွေကျိုတတ်ပါတယ်ဝီကင်းစမိခန့်ယောဂဖြစ်ပွားပြီးနောက်အသက်ရှင်ကျန်ရင်သူတွေမှာနာတာရှည်အာယုံကြောချော်ရွေမှုတွေဖြစ်ပွားတတ်ပါတယ်မိခန့်ယောဂကောက်ွယ်ရည်နီလန်တွေကတော့မိခန့်ယောဂရဲ့အစိတ်တက်ကိုဖြတ်ထားတဲ့အစိတ်ပြတ်ထော့စွိုက်ပါဝင်တဲ့ကောက်ွယ်စေတွေဥပမာ TTCV လို့ခေါ်တဲ့Tetanus Toxoid Containing Vaccine ကကာကွယ်ပေးနိုင်ပါတယ်။အသက်တနည်းအောင်ကလေးငယ်တွေနဲ့ကလေးတွေကိုပေါင်းဆက်ကာကွယ်ဆေးတွေထိုးနှံပေးနိုင်ပါတယ်။ဥပမာစုံစုကြညာမိခိုင်ကာကွယ်ဆေး DPT ၊ငါးမျိုးဆက်ကာကွယ်ဆေးဖြစ်တဲ့စုံစုကြညာမိခိုင်အသေးရောင်အသဝါ B Hemophilus influenza B ဒါမှမဟုတ်စုံစုမိခိုင်ကာကွယ်ဆေး DT တွေထိုးနှံပေးနိုင်ပါတယ်။အသက်9နှစ်ကျော်တဲ့ကလေးငယ်တွေကိုမိခင်ပိုအစိပ်ပြက်တဲ့စုံစုနာယောဂပိုပဋိဒတ်အနည်းငယ်ပါဝင်တဲ့ DT ကောက်ွယ်ဆေးကိုထိုးနှံပေးနိုင်ပါတယ်။အမျိုးသမီးတွေကိုဝင်ဆောင်စဉ်ကာလနဲ့ကိုဝင်ဆောင်မဟုတ်တဲ့အချိန်ကာလတွေမှာမိခင်ကောက်ွယ်ဆေးအချိန်ပြည့်ထိုးနှံပေးတာကမွေးကင်းစကလေးမိခင်ယောဂကိုကာကွယ်နိုင်ပါတယ်။မိခင်တွေမှာမိခင်ယောဂကောက်ွယ်ဆေးထိုးနှံပေးထားပေမဲ့မိဖွားချိန်မှာတက်ရှင်းစင်ကြယ်စွာမွေးဖွားပေးဖို့အထူးလိုအပ်ပါတယ်။မွေးကင်းစကလေးတွေအတွက်ချက်ကျိုးကိုတက်ရှင်းစွာပြုစုပေးဖို့ကလည်းအရေးကြီးပါတယ်။ယောဂဖြစ်ပွားပြီးနောက်ပြန်လည်ကျန်းမာလာသူတွေမှာမိခန့်ယောဂကိုကာကွယ်နိုင်စွမ်းမရရှိပါဘူး။မိခန့်ယောဂထပ်မံဖြစ်ပွားနိုင်ပါတယ်။ကမ္ဘာကျန်းမာရေးအဖွဲ့ကနေမိခန့်ကာကွယ်ဆေး6ကြိမ်ထိုးနှံခြင်းအစီအစဉ်ကိုပြီးစီးတဲ့အထိသတ်မှတ်အကြိမ်ပြည့်ထိုးနှံဖို့အကြံပြုထောက်ခံထားပါတယ်။အခုပြောပြပေးသွားတဲ့အချက်တွေကတော့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ကျန်းမာရေးဝန်ကြီးဌာနကနေထုတ်ပြန်ထားတာတွေကိုကိုးကားပြီးတော့ဖော်ပြပေးထားတာပဲဖြစ်ပါတယ်